ချစ်ကန်လေးစားပါတော့မိဘပြည်သူညီကောင်မလုံးများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်မိဘပြည်သူများရှင်နန်းရွယ်ရဲ့စကိုင်းနက်အပ်ဒရုတ်တန်လိုင်းဟာတူတာရတာဆုံလင်းလာတဲ့အစီအစဉ်ကောင်းများစွာကိုမိဘပြည်သူများအထင်နဲ့တပြင်းချင်းသိရှိစေနိုင်မှုအတွက်ရိုက်ကူးတင်ဆက်ပေးလျက်ရှိနေပါတယ်ရှင် ဒီပါပြည်သူများရှင်အာစရိယကုနာအနန်တော်ဆိုတဲ့အတိုင်းအနန်တော်အနန္တငါးပါဝင်ကျေးဇူးရှင်မြတ်ဆရာများကိုချောက်ကြည့်တိုင်းအကြောင်းကြောင်းသာဟောင်းများကဒီကနေ့မှာအာစရိယပူဇော်ပွဲကြီးကျင်းပပြုလုပ်တောင်းပါရဖြစ်ပါတယ်ရှင်ဒါအတွက်ကြောင့်မလို့ဒီလိုမြင်ကွင်းပုံရိပ်တွေကိုမိဘပြည်သူများလည်းအတူတကွာထပ်တူထမ်းများကြည်နူးခန့်စားနိုင်စေဖို့ရည်ရွယ်ပြီးရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ရှင်ဦးမင်္ဂ
ပါရှင်ကျွန်တော်ဒီပွဲပြင်းပြင်းပွဲအမြင်အားလုပ်ပေးသွားပါစေလို့ဥဒ္ဓဝအမြင်အားဆုတောင်းပါတယ်ပြင်းပြင်းပွဲတာသမီများပမာအကျဉ်းတရားပြင်းမာချာတနာငင်းညာတပြင်းညာ ခန္ဓာစတင်ဖွင့်လှစ်ပြီးတဲ့နောက်မှာတော့အော်စတြေးလျဘူဇော်ပွဲရဲ့ဥက္ကဋ္ဌဖြစ်သူဦးတင်ထွေးမှကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်ရှင်ခွလုတ်ချင်းချစ်ချင်းမြစ်တံအရင်ကြားကမေးစားပါတော့ညစ်စရာဆက်လက်ပြီးចောင်းသူចောင်းသားဟောင်းများမှာဆရာကြီးဆရာမကြီးများကို အလှူငွေများပေးအပ်လှူဒါန်းခဲ့ပါရယ်ရှင်။အိမ်နောက်မှာတော့၆မျိုးသခင်ပိုးလာကြီးစမှုလက်မှုသိပ္ပံចောင်းစဉ်ចောင်းသားចောင်းသူဟောင်းများကဆရာကြီးဆရာမကြီးများကိုကြောချိုးဖြင့်ကြောခဲ့ကြပါရယ်ရှင်။ ထို့နောက်တွင်တော့ဆရာကြီးဆရာမကြီးများရဲ့ကိုစား ဆရာမကြီးတူမှာစုံမအဝါဒစကားပြန်လည်ပြောကြားခဲ့ပါရယ်ရှင်။ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမောင်မညာရှင်ယခုဆိုရင်တော့၆မျိုးသခင်ဖိုးလာကြီးစက်မှုလက်မှုသိပ္ပံចောင်းစဉ်ចောင်းသားចောင်းသူဟောင်းများကအနန္တဂိုင်းဝင်ကျေးဇူးရှင်မြတ်ဆရာများကိုပူဇော်ကြတော့တယ်။အော်စတြေးလျဘူဇော်ပွဲမြင်ကွင်းပုံရိပ်တွေကိုမိဘပြည်သူများလည်းထပ်တူထပ်များမြင်တွေ့ခံစားလာရပြီဖြစ်တဲ့အတွက် စိတ်ကြည်နှုတ်မှုတစုံတရာရရှိခံစားနိုင်နိုင်မယ်လို့မျှော်လင့်မိပါတယ်ရှင်ဆက်လက်ပြီးတော့လည်းအသက်သက်သောသတင်းဆက်လက်တွေနဲ့ဗဟုသုတဖြစ်ပွဲအကြောင်းအရာတွေကိုမိဘပြည်သူများအချိန်နဲ့တပြေးညီသိရှိစေနိုင်မှုအတွက်ရိုက်ကူးတင်ဆက်ပေးသွားအောင်မှာပဲဖြစ်ပါတယ်ရှင်ချစ်ခင်လေးစားအပ်ပါတယ်မိဘပြည်သူညီကိုမောင်မောင်များအားလုံးကာယဒုက္ခစိတ်ဒုက္ခနှစ်ဖြာသောဒုက္ခနဲ့ပြေဝကြပါစေရှင် Sing my YouTube.